ဒီနေ့မှာကျမရဲ့အတူနှုတ်ကပတ်တော်ကိုလေးလာသွားရအောင်ကျမကတော့ဒီနေ့မှာအေဖတ်ဩဝါဒစာအခန်းကြီး6ထဲကနေပြီးတော့ဖျားသခင်ပေးတဲ့ဝိညာဉ်လက်နက်တွေအကြောင်းကိုဝင်ကားသွားချင်တာဖြစ်တယ်အဲ့တော့ကျမတို့ရဲ့အသက်တာမြေကြီးပေါ်မှာအသက်ရှင်နေအခါမှာခက်ခဲမှုတွေဆိုတာကတော့ညင်းလို့မရပါဘူးကြုံတွေ့ရတဲ့အရာတွေပဲဖြစ်ပါတယ် အေဖတ်ဩဝါဒစာအခန်းကြီး6အငယ်17မှာဒီလိုပြောတယ်ထို့ကြောင့်ခဲယင်းဆိုးရုပ်သောနေ့ရက်ကာလ၌စီးတား၌သဖြင့်ကိစ္စအလုံးစုံတို့ကိုပြီးစီး၍ခံရက်နိုင်မည်အကြောင်းဖျားသခင်ပြင်ဆင်တော်မူသောလက်နက်စုံကိုယူဆောင်ကြလောအဲ့တော့ခဲယင်းဆိုးရုပ်သောကာလကကျမတို့မကြုံကျင်လဲကြုံရတယ်ဒါပေမဲ့အဲ့ဒီကာလမှာစီးတားနိုင်မည်အကြောင်းဆိုတာဘု து ကိုစီးတားတာလေမာနက်ကိုစီးတားဖို့ရန်အတွက်ဖြစ်တယ် အချို့သောခရိယန်တွေကကိုယ့်ရဲ့အသက်တာကိုနော်အေးစေးစေးပဲသွားလာရမယ်နော်ဘာမှခက်ခဲတွေမရှိဘာမှပြဿနာတွေမရှိပဲသွားလာရမယ်လို့ထင်ထားတယ်။အဲဒီကျမ်းစာကိုကျမတို့ကြည့်မယ်ဆိုရင်ခရိယန်ဆိုးရုပ်တဲ့ကာလကိုခရိယန်တွေလည်းပဲကြုံရပါတယ်။ဒါပေမဲ့အဲ့ဒီကာလမှာကျမတို့ကမာနဲ့ရဲ့လက်အောက်မှာဆုံးရှုံးရမှာမဟုတ်ဘဲနဲ့ဖျားသခင်ပေးတဲ့ဝိညာဉ်လက်နက်တွေအပြင် အောင်မြင်နိုင်မှာဖြစ်တယ်။ဒါကြောင့်မို့ဒီမှာရေးထားတယ်။ကိစ္စအလုံးစုံတို့ကိုပြီးစီး၍ခံရက်နိုင်မည်အကြောင်းသင်ဟာအရာခတ်သိမ်းပြီးဆုံးတဲ့အထိအဆုံးမှာတော့အမြဲတမ်းကောင်းကြီးလာတယ်။အဆုံးမှာတော့အမြဲတမ်းဖျားသခင်ချီးမြှောက်ခြင်းလာတယ်။အဲ့တော့အဲ့ဒီအဆုံးပြီးစီးတဲ့အထိခံရက်နိုင်ဖို့ရန်အတွက်ဖျားသခင်ပြင်ဆင်ထားတဲ့လက်နက်စုံကိုယူတင်ဝတ်ဆောင်ရမှာဖြစ်တယ်။အဲ့တော့လက်နက
ဖျားခင်ပြင်ဆင်ထားတဲ့လက်နက်တွေအပြင်တာဖို့ရန်အတွက်ဖြစ်တယ်။အသက်တာထဲမှာဒီတိုင်းမရှိနေုံနဲ့မလုံလောက်ဘူး။ယူသင်ဝတ်ဆောင်မှုလိုတယ်။တနည်းအားဖြင့်ပြောရမယ်ဆိုလက်တွေ့ကျင့်သုံးဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာ။ကျမတို့ရဲ့ခရစ်ယာန်အသက်ရှင်ခြင်းဆိုတာက ရှိပြီးသားဖခင်ပေးပြီးသားစုစည်းစုတွေဖခင်ပေးပြီးသားကောင်းကြီးမင်္ဂလာတွေကိုလက်တွေ့မကျင့်သုံးဘူးဖခင်ပေးထားတဲ့ဝိညာဉ်လက်နက်တွေကိုလက်တွေ့မကျင့်သုံးဘူးဆိုရင်လောကသားတွေနဲ့ကျမတို့ကဘာမှမထူးဘူးဖြစ်တယ်။ဒါကြောင့်မို့လို့လဲဆိုကျမတို့မှာရှိနေတဲ့လက်နက်တွေကကျမတို့အိမ်မှာပဲထားထားတယ်ဘီရိုထဲမှာပဲထည့်ထားတယ်ဆိုဘာမှကျမတို့အတွက်အသုံးဝင်လာမှာမဟုတ်အဲ့ဒီနေ့ကို့မှာ ဘာဝိညာဉ်လက်နက်တွေရှိလဲခရင်ဆိုးရုပ်တဲ့ကာလမှာကြုံတွေ့ရတဲ့အရာတွေကို PC တွေအထိခံရနိုင်ဖို့ရန်အတွက်ဖခင်ဘလို့လက်နက်တွေကျမတို့ကိုပေးထားတယ်လေဘလို့မျိုးရင်ဆိုင်ရမလဲဆိုတာသိအောင်လုပ်ပြီးတော့ထိုလက်နက်တွေကိုနေ့စဉ်တိုင်းမှာအသုံးပြုရမှာဖြစ်တယ်အာမင်အဲ့တော့ဒီမှာကျမတို့ဝိညာဉ်လက်နက်လို့ပြောတဲ့အခါမှာကျမတို့ရဲ့အသက်တာထဲမှာနော်မြင်ဘူးမှာပါရုပ်ရှင်တွေကျမတို့ကြည့်
ရင်ဆိုင်ရတဲ့အရာတွေ တိုက်ပွဲဝင်ရတဲ့နေရာတွေမှာ သူတို့အဓိကထားပြီး အသုံးပြုတာဖြစ်တယ် ဒီလိုပဲ ကျမတို့ရဲ့အသက်တာထဲမှာလည်း ဒီဝိညာဉ်လက်နက်တွေက ကျမတို့အိယာပေါ်မှာအိမ်နေဖို့ပဲ ကျမတို့မုတ်စားထမင်းစားအဲ့လိုမျိုးနေရာတွေမှာတော့ကျမတို့ဒီလက်နက်တွေကိုဝတ်ဖို့ရန်အတွက်လိုအပ်ချင်မှလိုအပ်လိမ့်မယ်ဒါပေမဲ့ကိုယ့်ရဲ့အသက်တာတွေမှာအရေးကြီးတဲ့ခန္ဓာတွေတကယ်ကိုဖျားသခင်အလိုလိုဖို့ရန်အတွက်ထိုးဖောက်မှုတွေလိုနေတဲ့ခန္ဓာတွေမနက်ရက်စီးသားခြင်းတွေကိုခံနေရတဲ့ခန္ဓာတွေမှာတော့ဒီလက်နက်တွေကအေကံအမှန်လိုအပ်တာဖြစ်တယ်ကျမဒီအရာမှာပတ်သက်ပြီးဘာကိုပြောချင်
lo chumaru ko manaka sita nine ame ei sita de manako chumaru ha khan yan nai bu de phaya kin pe tha de lanat de ko nizen wisdom pi lo hallelujah nizen wisdom pi lo chumaru ha pyan le pi lo anai yu ya ma phit de aro di lanat de ga ba re le chumaru chi chi me so yin apha owarasa akhanji 6 ange 14 ma pyo ba de patama u song tissa di hu do kaban go si le apha khanji 6 ange 14 ya patama u song phaya thakin pe de lanat ko maisat thara phit de tissa di hu do kaban phaya thakin chumaru go tissa so re truth no tissa lo pyo rai ma english lo so the truth lo adeibe ya ba de aro the truth so ra ga tama tya go pyo ra phit de tama tya ga chumaru ye atatta ye kaban phit de
မနက်ကကျမတို့ကိုတိုက်ခိုက်တဲ့အခါမှာသူလက်နဲ့တိုက်ခိုက်တာမဟုတ်ဘူးတနတ်နဲ့ပြစ်တာလည်းမဟုတ်ဘူးကျမတို့ကိုသူ့ရဲ့အတွေးခေါ်ကိုကျမတို့အုံနောက်ထဲမှာလာပြီးတော့ထည့်ပေးတာကျမတို့ရဲ့အထဲထဲမှာတမတရားနဲ့မညီတဲ့အတွေးခေါ်တွေထည့်ပေးပြီးတော့အဲ့ဒီကနောက်ကိုကျမတို့ကလိုက်သွားပြီးအယုံကြည်မှုမှားယွင်းလာတဲ့အခါမှာဘုရားသခင်လမ်းထဲကနေထွက်သွားအဲ့မာနကားတွေနီလန်းနဲ့တိုက်ခိုက်တယ်ဖရာသခင်ကအဲ့ဒီအရာကိုခံရနိုင်ဖို့ရန်အတွက်တမာတရားကိုကျမတို့ရဲ့အသက်တာထဲမှာပေးထားတာဖြစ်တယ်ကျမတို့စံစာထဲမှာကြည့်ကြည့်မယ်ဆိုရင်ဣသရေလလူမျိုးတွေကိုဂေါလျက်ကနေ့တိုင်းမှာလာပြီးတော့စိန်ခေါ်တယ်မနေ့တကြိမ်ညတကြိမ်ရက်40ပတ်လုံးလာပြီးတော့စိန်ခေါ်တယ်ဂေါလျက်ရဲ့စိန်ခေါ်မှုကဣသရေလလူတွေအတွက်ကြောက်စရာဖြစ်နေဘာဖြစ်လို့လဲယန်သူကသူတို့ကိုချိန်ချောက်လို့တခါတည်းမှာကျမတို့ရဲ့သက်တာတွေမှာလဲမာနရဲ့ချိန်ချောက်မှုတွေကြုံရတယ်ကြောက်စရာလူမျိုးဖြစ်နေတယ်အမေဒီချိန်မှာဣသရေလလူတွေကဖျားသခင်ရဲ့တမာတရားကိုနေရာပေးရမယ်အစငါတို့ကဖျားလူဖြစ်တယ်ဖျားသခင်ငါတို့ဘက်မှာရှိတယ်လို့ယုံကြည်ရမယ်အစတမာတရားကိုနေရာမပေးဘဲနဲ့ဂေါလျက်ပြောတဲ့အရာကိုနေရာပေးလိုက်တယ်ကိုလေးပြောတဲ့သင်တို့ကရှုံးနေမဲ့သူဆိုတဲ့အရာသင်တို့ဟာငါရဲ့ရှေ့မှာဘာမှမဟုတ်တဲ့တဲသေးလေးပဲဆိုတဲ့အရာတွေကသူ့ရဲ့အထင်မှာဝင်လာတယ်အဲ့လိုဝင်လာတဲ့အခါမှာသူတို့ကကြောက်ရွံ့ပြီးတော့တကယ်တော့ရှောလို့အပါဝင်စစ်သားတွေအများကြီးရှိပေမဲ့လည်းတရောက်မှထွက်ပြီးတော့ကိုလေးကိုမတိုက်ကြကြည့်ဒီမှာဘာမြင်ရသလဲဆိုရင်တမတရားနဲ့မညီတဲ့အသွေးခေါ်တစ်ခုကလူကိုဘလောက်တောင်မှဆုံရှုံစေတယ်လေဆိုတာကျွန်တော်တို့မြင်ရတယ်လူချို့တွေအခုလေးဘာလို့ဘာမှမဖြစ်လာသေးတာလဲသူတို့ရဲ့အထဲထဲမှာတမာတရားနဲ့မညီတဲ့အတွေးခေါ်ရနေရာပေးထားလို့ဖြစ်တယ်တမာတရားနဲ့မညီတဲ့အရာတွေကိုယုံကြည်နေလို့ဖြစ်တယ်ဒီစတင်ပြီးတော့ဒါဝိဒ်လိုပဲဒါဝိဒ်ကတော့ဖျားသခင်ရဲ့ဇကာကိုသူ့ရဲ့နှလုံးသားထဲမှာနေရာပေးတယ်သူ့ရဲ့သက်တာထဲမှာဖျားရဲ့စကားကပဲယုံကြည်ရာဖြစ်တယ်။ဒါဝိဒ်လိုမျိုးကျမတို့ရဲ့အသက်တာဖြစ်ဖို့လိုအပ်တယ်။ तू ဟာဖျားသခင်ရဲ့စကားတော်ကို तू ယုံကြည်တယ်။ဒါကြောင့်မလို့ဣသရေလလူတွေနဲ့အတူဖျားသခင်ရှိရဲ့ငါဂေါလျက်ကိုတွားတိုက်ရင်နိုင်ကုန်နိုင်လိမ့်မယ်ဆိုတဲ့စိတ်ချမှုနဲ့ဂေါလျက်ကို तू တိုက်ဖို့ရန်အတွက်ဆုံးဖြတ်ခဲ့တယ်။လူတွေအားလုံးကြောက်နေချိန်မှာဒါဝိတ်ကတော့သွားတိုက်ဖို့ရန်အတွက်ဆုံးဖြတ်တယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အထဲထဲမှာဖျားသခင်ရဲ့တမာတရားရှိလို့ဖြစ်တယ်။ဒါဝိတ်ကိုအဲ့လိုမျိုးသွားတိုက်တဲ့အခါမှာနတ်ဆိုးကအမျိုးမျိုးနှောက်ရက်တာပဲ။နီလန်အမျိုးမျိုးနဲ့နှောက်ရက်တယ်။ပထမဦးဆုံးသူ့ကိုနှောက်ရက်တာကတော့သူ့ရဲ့အကူ။အကူတွေကလာပြောတယ်။ဒါဝိတ်မင်းစိတ်နှလုံးစိုးညစ်တာငါတို့သိတယ်။တကယ်တော့ဒါဝိတ်ကဖျားသခင်ရဲ့ဘက်ကနေဖျားသခင်ရဲ့လူမျိုးဘက်ကနေမတည့်ရပြီးတော့တမာတရားနဲ့အညီ तू ဟာယုံကြည်ပြီးတိုက်ပွဲဝင်မှာဒါပေမဲ့သူ့ရဲ့အကိုရီလာပြောတဲ့အရာတော့မင်းကစိုးညစ်တဲ့သူဖြစ်တယ်။တခါလေးကြားရင်လေသင်ကကောင်းတာလုပ်နေလျက်နဲ့ပဲမာနကသင်ကိုမကောင်းဘူးလို့အချင်းချင်းလာပြီးပြောနိုင်တယ်။လူအချို့တွေအထူးသဖြင့်တော့ကျမတို့ရဲ့မိသားစုအတိုင်းဝိုင်းနေပေါ့နော်။ဒါဝိတ်ဆိုလို့ရှိရင်လေသူ့ရဲ့အကိုကလာပြောတာဆိုတော့တခါတည်းကျအနီးကပ်ဆုံးသောလူတွေကသင်ကိုဝေဖန်တာတွေအမျိုးမျိုးမကောင်းပြောတဲ့အရာတွေကြုံရနိုင်တယ်အဲ့ဒီအရာတွေကဖျားသခင်ပြောတဲ့အရာမဟုတ်ပါဘူးအဲ့ဒီအရာကဖျားသခင်ရဲ့အလိုတော်နဲ့ညီတဲ့စကားလည်းမဟုတ်ပါဘူးတမန်တရားနဲ့ညီတဲ့စကားလည်းမဟုတ်ပါဘူးအဲ့ဒီအတွက်ကြောင့်မလို့သင်ရဲ့အသက်တာမှာနေရာမပေးပါနဲ့ဖျားသခင်ရဲ့စကားတော်ကဘာလဲဆိုတာသိပြီးတော့ဟိုစကားတော့အပေါ်မှာပဲရဲရင်ဆိုဆက်လက်မတည့်ရက်ပါဒါဝိတ်ကအကဲလို့မြတ်သူ့အကိုရဲ့စကားကိုခံယူလိုက်မယ်ဆိုရင် तू ထွက်ပြီးတော့ဂေါလျက်ကိုတိုက်မှာမဟုတ်ဘူးဂေါလျက်ကိုမတိုက်ရင်လေ तू တည့်ရက်မှာဖျားခင်ပို့ခြင်းနဲ့နေရာကိုရောက်ချင်မှရောက်လာမှာဖြစ်တယ်အဲ့တော့ကျမတို့ဒီဖျားသခင်ရဲ့စကားထက်ဘေးသူရဲ့စကားကိုမှဘေးအခြေအနေတွေရဲ့ပြောတဲ့စကားကိုမှနေရာမပေးမိပါစေနဲ့လောကီမတင်သွားတဲ့အခါမှာအဲ့လိုလူမျိုးတွေနဲ့အများကြီးကြုံရမှာပဲခရင်ဆိုးရတဲ့ကာလတွေသင်ကြုံရမှာပဲကြုံရတဲ့ကာလမှာစိတ်တမကြဘူးရန်အတွက်
can yet nigh me a jar. Piat can pinsen bait her, let a day go, whistema. Hallelujah, ame, Brahma uzontin whistiame, let a caro. This are dehudo, cabam chede. Piat can, the matiago, then whistema. Ame, Julia anine. If her can you chong a salima be sapure, Piao metchen parami dehudo. Ye old desago, whistin here. Dudia, lena caro, pion matchin parami dihudo, ye old desar. Ye old desar, pion matchin paramine, pizone at the dap, pipo yandra, lo ade. Moy manne, gajamarugo, no, pite a kama. Cain so you de galarigo, pietane a kama. Jimarun, ane doanine. Ye old desars are beau god halle, no long now god had up today. Din alone out guard harinia, they go ye jibar. Jamarua, nalone out guard great hamu machibu so ye. Jandu jamaru go pite a kama. Luluelinet late out one line. Dima, payad kinga, pion much imparamine, kaya me lupure. Manaka palumu jamaru go to his hale. Manaka palumu jamaru go. ไต่ไข่ตะเลยส่วนนี้จมารุยอัตตตาเรมาไม่ผ่องไม่พูยันตัวจมารุยอัตตตาเรมาอติชิเรสุเรยาริจมารุยอัตตตาเรมาปี้ซုံบูสุเรยาริเนี่ยจมารุก็อติเต็มพี่รอตัวไต่ไข่ดาဖြစ်တယ်အဲ့တော့သူရဲ့ပြစ်တဲ့လက်လက်ပဲအဲ့မဲ့ဖျားသခင်ကဖြောင်းမဲ့ချင်းပါရမီကจมารุကိုယေရှုခရစ်အားဖြင့်ဖျားသခင်ကပေးခဲ့ ဒီဖြောင်းမဲ့ခြင်းကိုရဖို့ရန်အတွက်ကျမတို့ဝယ်လို့လည်းမရဘူးဖြောင်းမဲ့ခြင်းခရစ်တော်အားဖြင့်မရနိုင်တာအဲ့ဒီလက်နက်ကဖျားသခင်တင့်ကိုပေးပြီးသားဒါပေမဲ့အရေးကြီးတာကအသုံးပြုဖို့လိုတယ်လက်တွေ့ဒီရင်ဥဒ္ဒဇာကိုအသုံးပြုဖို့လိုတယ်ဖြောင်းမဲ့ခြင်းတရားကိုလူအချို့တွေကကိုယ့်ရဲ့ကောင်းမှုအားဖြင့် ရနိုင်မယ်လို့ထင်တဲ့ခါမှာဒီနေ့မှာသူမကောင်းတဲ့ခါဒီနေ့မှာသူအမှားလုံးမိတဲ့အခါမှာမာနကသူ့ကိုအနိုင်ယူလို့ရသွားတယ်။ရေရှုပေးတဲ့ဖြောင့်မတ်ခြင်းကိုနေ့ရက်တိုင်းမှာသင်ဝတ်စင်မယ်ဆိုရင်တော့မာနကသင်ကိုပြစ်လို့မရတော့ဘူး။သင်ရဲ့နှလုံးသားထဲမှာမာယွင်းတဲ့အတွေးခေါ်ရင်းမာယွင်းတဲ့ခံယူချက်တွေနဲ့သူ တိုက်ခိုက်လို့မရတော့ဘူးအာမင်ပြောပါဦးကျွန်တော်ဒီဖြောင့်မတ်တော်သူဖြစ်တယ်ဟာလေလုယာသင်ဟာဖြောင့်မတ်တဲ့အတူဖြစ်တဲ့အတွက်ကြောင့်ဖခင်ရဲ့မျက်နှာသာသင်ပေါ်မှာရှိတယ်သင်ဟာဖြောင့်မတ်တဲ့အတွက်ကြောင့်သင်လုပ်တဲ့အရာရာတိုင်းမှာအောင်မြင်ရတဲ့အခွင့်ဖခင်ခင်ပေးမယ်သင်ဟာဖြောင့်မတ်တဲ့သူဖြစ်တဲ့အတွက်ကြောင့်သင်လုပ်လေရရာမှာဖခင်ခင်ရဲ့မျက်နှာသာသင်နဲ့အတူရှိလိမ့်
Then her long chong nam hobu. Yeshu gong yellow. Then her long chong nap said. Amen. Erujumaru crittle payaye gar and moma. Pew big headed. A ya crittle payaye gar and moma. Jumaru at a day can big headed a yaga. Then long chong boy and dra long loud day surago. Near a dime a winkama. Amen. Tadia anine. Piat can beat it. Gongjiaro, Piat can beat a sujizu aro. Ning the chinishindo, ewingili diago, hobio and dong a pinsino, a pit dihudo, chizuko sulia, can ye jalo. Pana gongma, sita dioga, type wedema, binia jaja, dua, die kainina, pit. Gay lonely way she she, shum what the way she she. Panak gong gong go a gong gong shima. The pecka yen do go doa. The gave titi cha cha tai kai nina pite. Panaka choni rave pipi. Panaka bani rave pipi. Dasu in tu a tua tai yi kai yima. Ti kai mu shizi. Ro, dilo with Jamari at the dad himali. Jamari foundation man bolure. Jamari foundation a makai mabu. Jamari foundation a. Malong lao poo so ye. Jamarua, ma nene, sign behind dine lane a kama.
ချို့တော့သူတွေကခရိယံအသက်တာတွေမှာဘာဖြစ်လို့ခဏခဏလေးကြသွားကြတာလဲဘာကြောင့်မလို့သူတို့ရဲ့အသက်တာကကြီးထွားတင်းတဲ့လောက်မကြီးထွားရတာလဲဘာကြောင့်ကောင်းကြီးရတင်းတဲ့လောက်မရကြတာလဲဆိုတော့ပြန်ကြည့်လိုက်ရင်သူတို့ရဲ့အသက်တာမှာဧဝံဂေလိတရားကိုစိတ်ဝင်စားမှုမရှိဘူးဆိုတာမြင်တွေ့ရတယ်ဧဝံဂေလိဟောဖို့ရန်အတွက်တောက်လောက်မှုမရှိရဲ့အခါရန်သူကသူတို့ကိုလွယ်လွယ်လေးနဲ့လဲချလိုက်လို့ရတယ်
အမှုတော်ဆောင်တဲ့အခါမှာလဲအဲဝင်ဂေလိတရားအတွက်အမှုတော်ဆောင်မှုလိုအပ်တယ်။ဘာကြောင့်မလို့ကျမတို့ဒီဝီအမ်စီအသင်းတော်ဒီခုလိုမျိုးကြီးထွားလာရတာလဲ။အဲဝင်ဂေလိဟောတဲ့အတွက်ကြောင့်ပျောက်ဆုံးဝိညာဉ်တွေကိုချစ်တဲ့အတွက်ပျောက်ဆုံးဝိညာဉ်တွေအတွက်ဝန္တာရှိတဲ့အတွက်ကြောင့်ဖခင်ကကျမတို့ကိုကောင်းကြီးပေးလို့ရတယ်။ကျမတို့အဲဝင်ဂေလိမဟောရနေရတော့အသင်းတော်ဟာ 6 တွေ့သွားတဲ့နေ့ပဲဖြစ်လိမ့်မယ်။ဒါကြောင့်အချို့သောဘာသာရေးအသင်းတော်တွေ6တွေ့နေရတာလေ။ဘာကြောင့်မလို့ရင်းနေရာမှာလူတွေမလာကြတော့တာလေ။နောက်ဆုံးဖခင်ကြောင့်တော့ပိတ်လိုက်ရတဲ့အချိန်တွေဒီတယောက်မှမလာတဲ့အတွက်ဘာကြောင့်မလို့အဲ့လိုမျိုးဆိုးရွားတဲ့အချိန်တွေဒီဖြစ်သွားလဲ။အေးဝင်ဂေလိမဟောတဲ့အတွက်ကြောင့်မိတ်ဆွေဒီဟာဖခင်ကြောင့်နေပဲသက်ဆိုင်တာမဟုတ်ပါဘူး။ကျမတို့တယ
အဲ့တော့ကျွန်တော်တင်ရင်ဘဝမှာအရေးကြီးပြီးအတိတ်ပဲရှိတဲ့အရာကိုမလုပ်ဖဲနဲ့မြေကြီးပေါ်ကနေမထွက်ခွာသွားပါနဲ့နေ့ရက်တိုင်းမှာအေးဝင်ကလေးတရားဝင်ငါ့ဘဝရင်အတွက်စိတ်အားကြီးနေပါလူပေါင်းမြောက်များစွာကိုခရစ်တော်ရဲ့အေးဝင်ကလေးတရားနဲ့တုတ်ထိပ်ဖို့ရင်အတွက်တင်ရင်လှုပ်ဆောင်လေသမျှဟာစက္ကအနန္တဘာ တင်စီပွားရေးဖြစ်ဖြစ်မယ်တင်ရမှုတော်လုပ်ငန်းဖြစ်ဖြစ်မယ်တင်ရလုပ်ငန်းခွင်နဲ့ရမိတ်ဆွေတငယ်ချင်းတွေဖြစ်ဖြစ်ဒီအရာတွေအားလုံးကဘုရားသခင်အေးဝင်ဂေလိတရားအတွက်ကျွန်တော်တို့မှာလုပ်တဲ့အရာပဲဖြစ်စေပါစက္ကထားပါဒါဆိုရင်တင်ရနေ့ရက်တိုင်းနေ့ရက်တိုင်းကအတိတ်ပဲရှိတဲ့နေ့ရက်တွေဖြစ်လာလိမ့်မယ်အာမင်အဲ့တော့ဘုရားသခင်ကကျမတို့ကိုဒီအပြင် နောက်ထပ်ပေးထားတဲ့လက်နက်ကတော့မာနက်ပြစ်ခတ်သောမီးဆက်လက်နက်တို့ကာတက်နိုင်သောယုံကြည်ခြင်းဒီဟုသောလွှားကိုလည်းခတ်သိမ်းသောလက်နက်တို့အပေါ်မှာထပ်ဆင်းယူဆောင်ကြလော့အဲ့တော့ဘုရားသခင်ပေးတဲ့လက်နက်ကလွှားเนาะဒိုင်းလွှားအားလုံးဒီဒိုင်းလွှားဆိုမြင်ဘူးတယ်เนาะယောမစစ်သားတွေတစ်ဖက်ကယန်သူကသူတို့ကိုတိုက်ခိုက်တဲ့အခါမှာ ကာဖို့ရန်အတွက်အသုံးပြုတဲ့ဒိုင်းလွှားဖြစ်တယ်တစ်ဖက်ကနေပြီးတော့တနက်နေပဲပြစ်ပြစ်တစ်ဖက်ကညနေပဲပြစ်ပြစ်ဒါနေပဲပြစ်ပြစ်ဒီလွှားကသူတို့ရဲ့အသက်အန္တရာယ်မထိခိုက်အောင်ကာကွယ်ပေးတဲ့အရာဖြစ်ပါတယ်အဲ့တော့မာနက်ပြစ်ခတ်တဲ့အရာတွေကိုကာပေးနိုင်တဲ့အရာကဘာလဲဝိညာဉ်လက်နက်ထဲမှာဘာလဲဆိုတော့ယုံကြည်ခြင်းတဲ့ အာမင်ကျမတို့ဘုရားသခင်ကယုံကြည်ခြင်းဆိုတဲ့အရာကိုပေးထားတာဒါဟာမာနက်ကိုကာကွယ်ဖို့ရန်အတွက်ဖြစ်ပါတယ်အချို့လူတွေကကိုယ်မှာရှိနေယုံကြည်ခြင်းကအော်ကျွန်တော်ကျမတို့ကယ်တင်ခြင်းရတော့ငါယုံကြည်ခြင်းကြောင့်ရတယ်ကျွန်တော်မှာယုံကြည်ခြင်းရှိပြီးပြီပဲဆိုပြီးတော့ပြီးသွားတယ်ယုံကြည်သူမို့လို့ယုံကြည်ခြင်းရှိတဲ့လူလို့ကိုကိုကိုတတ်မှတ်ထားကြတယ် မှန်ပါတယ်ဒါပေမဲ့တင်းရဲ့ယုံကြည်ခြင်းဟာခိုင်ခံ့မှုလိုအပ်တယ်တင်းရဲ့ယုံကြည်ခြင်းကကြီးထွားလာဖို့ရန်အတွက်လေလိုအပ်သေးတယ်တင်းဟာကယ်တင်ခြင်းရတော့ငါတို့ယုံကြည်သူဖြစ်ပေမဲ့ကယ်တင်ခြင်းရတော့ငါယုံကြည်ခြင်းရှိပေမဲ့အချို့သောအရာတွေအတွက်ယုံကြည်ခြင်းမရှိနေတဲ့သူဖြစ်ကောင်းဖြစ်နိုင်တယ်ဥပမာအောင်မြင်ဖို့ရန်အတွက်ယုံကြည်ခြင်းမရှိတဲ့သူလားအချို့လူတွေကြတော့လေကြွယ်ဝ
ှိဘူးဒါကြောင့်မို့ခရင်ဆိုးရိုးတဲ့ကာလတွေမှာလေးကျသွားကြတယ်ခက်ခဲလာရင်လေးကျသွားတယ်ဘာလို့လဲသူတို့အထင်မှာယုံကြည်ခြင်းမရှိလို့
Dine mai sui tin a the de ma phaya thakin than ga ni la de yong ji jin lat nat shi ba se phaya thakin ga jumaro go pe bi da a khu pyo de lat nat de a long ga yesu go yong ji de du dai ma shi bi da lat nat de phit de da mai yu tin wit sin bo yan twet pe lo at do ra yong ji jin ga tin the de ma phaya thakin pe bi da da mai yu tin wit sin bo yan twet lo at da yan twa ho ma tan nan ne pit ni ဒါပေမဲ့ကိုကဒိုင်းလွှားကိုအရှိမမကဘဲနဲ့အနောက်မှာထားထားရင်ရမလားမရဘူးအချို့သူခရီးရနေကဒိုင်းလွှားတော့ရှိတယ်ဒါပေမဲ့ထန်းလာတာအနောက်မှာပဲထားထားတယ်မသုံးမှုတစ်ခါမှယုံကြည်ခြင်းကိုနေမကောင်းတဲ့အခါမသုံးမှုယုံကြည်ခြင်းကိုခက်ခဲတဲ့အခါမှမသုံးမှုဒါတော့အသုံးပြုမှုမရှိဘူးဆိုရင်ဘလို့လို့ဒီဒိုင်းလွှားကရန်သူကိုကာလို့ရမလဲယုံကြည်ခြင်းကိုစက်မထုတ်ဘူးဆိုရင်ဘလို့လို့ဖရာသခင်ကကျမတို့ကိုခေရင်ဆိုးရုပ်တဲ့ကာလမှာကွဲကားပေးလို့ရမလဲယုံကြည်ခြင်းစံထုတ်ပါယုံကြည်ခြင်းစံထုတ်လေဆိုတာဘာနဲ့တူတလဲဆိုရင်ဂျင်မှာသွားပြီးတော့ work out လုပ်တယ်လို့ပဲ exercise လုပ်တယ်လို့ပဲသင်စားပိုင်းမှာအလေးတုံးနေမှတယ်ပေါင်အနေငယ်ပဲရှိတဲ့အလေးတုံးကိုမှတယ်အဲ့တော့ငါတင်တော့တော်တော်လေးတယ်လို့ပဲခံစားရတယ်။ဒါပေမဲ့မပါများလာတဲ့အခါတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့သင်ဟာအခြားလေးတဲ့အရာတွေကိုမလာနိုင်တယ်။နောက်ပိုင်းမှာ5ကီလိုလဲမလာနိုင်တယ်။6ကီလိုလဲမလာနိုင်တယ်။အချို့လူတွေပေါ့နော်။အဲ့တော့မလာနိုင်တဲ့အခါသင်ပြန်ပြီးတော့ပေါင်အနေငယ်ပဲရှိတဲ့ weight တုံးကိုပြန်မကြည့်ရင်သင်တို့ကမလဲတော့ဘူး။မခက်ခဲတော့ဘူးအဲ့ဒီဝိတ်တုံးကိုမဘူးအဲ့လိုမျိုးဘုရားတခင်ကျမတို့ရုံကြည်ခြင်းတိုးပွားလာစေချင်တာကျမတို့ရုံကြည်ခြင်းအဲ့လိုမျိုးခိုင်ခန့်လာစေချင်တာကျမတို့ကစကားစတော့ကတော့အာအင်္ဂလကပေးဖို့ရန်အတွက်ရုံကြည်ခြင်းထားရတယ်ဒါပေမဲ့အင်္ဂလကပေးဖို့ရန်အတွက်ရုံကြည်ခြင်းထားရင်ထားရင်နဲ့ဟောနောက်တစ်ဆင့်ထပ်ပြီးတော့ဟုတ်လားမိသားစုကိုကြွေးမွေးဖို့ရန်အတွက်ယုံကြည်ခြင်းထားရတယ်။အင်္ဂါကပေးယုံမေမကတော့မိသားစုကိုကြွေးမွေးဖို့ဝေမကတော့အော်ထပ်ပြီးတော့အမှုတော်လုပ်ငန်းတွေမှာပါဝင်ဖို့ရန်အတွက်ယုံကြည်ခြင်းထားရတယ်။အော်အမှုတော်လုပ်ငန်းတွေမှာကိုယ်ပါဝင်ယုံမကတော့ဘူးငွေကြီးအဖြစ်ထပ်ပြီးတော့လှူဒန်းနိုင်ဖို့ရန်အတွက်ယုံကြည်ခြင်းထားရတယ်။တဖြည်းဖြည်းသင်ဝိတ်တုံးကလေးလာတယ်လို့ပဲသင်ယုံကြည်ခြင်းကလည်းတဖြည်းဖြည်းတက်လာရမှာအချို့အခုဒီကိုအတွက်ကိုတော်ယုံကြည်ခြင်းမရှိသေးဘူး။သူများအတွက်ယုံကြည်ခြင်းထားပေးဖို့မပြောနဲ့။နိုင်ငံတနိုင်ငံလုံးစာယုံကြည်ခြင်းထားပေးဖို့မပြောနဲ့။ကိုအတွက်ကိုတော်မှယုံကြည်ခြင်းကမရှိသေးဘူး။ငါအင်လကပေးနိုင်မှမလား။ဖခင်ခင်တဲ့ကိုထောက်ပံ့မယ်လို့ယုံကြည်ပါ။ငါအလုပ်ကောင်းကောင်းရပါမလား။ဖခင်ခင်တဲ့ကိုအကောင်းဆုံးအလုပ်ပေးနိုင်တယ်လို့ယုံကြည်ပါ။ဟာလေလုယာ။အလုပ်မရသေးတဲ့သူတွေကျွန်မအားပေးခြင်းနဲ့ယုံကြည်ခြင်းရှိပြီးတော့အလုပ်ရှာစာပြီးစဉ်းစားကလေးကအလုပ်တွေရှားတယ်ကိုရိုနာဗိုင်းရပ်စ်ဖြစ်တော့အလုပ်ကမရနိုင်ဘူးအဲ့ဒါယုံကြည်ခြင်းမရှိတဲ့စကားဖြစ်တယ်နေ့တိုင်းမှာအဲ့ဒီစကားကိုမကြွေးကြော်ပါနဲ့မိတ်ဆွေအဲ့ဒီအရာကယခုလက်ရှိအခြေအနေမှန်ကောင်းမှန်လိမ့်မယ်ဒါပေမဲ့ဖခင်သခင်ကကျမတို့ကိုအမှန်တရားနဲ့အသက်ရှင်စေချင်တာမဟုတ်ဘူးယုံကြည်ခြင်းနဲ့အသက်ရှင်စေချင်တာဝန်ခမဗိုင်းရပ်စ်တွေဖြစ်နေပေမဲ့လည်းငါအကောင်းဆုံးသောအလုပ်ကိုရမယ်လာစားအကောင်းဆုံးနဲ့ဖရာသခင်မျက်နှာသာပေးခြင်းနဲ့ခံရတဲ့အလုပ်ကိုငါရမယ်လို့ယုံကြည်ခြင်းရှိပါတဖြည်းဖြည်းနဲ့သင်ယုံကြည်ခြင်းတက်လာဖို့လိုတယ်ယုံကြည်ခြင်းကိုအနောက်မှာပဲထားထားရင်တော့ယုံကြည်ခြင်းမတုံးရင်တော့ခုလိုကာလမျိုးမှာလဲကျသွားနိုင်တယ်နော်မာနပြစ်ခတ်တဲ့မီးစလက်နှက်တို့ခံရနိုင်မိကြောင်ယုံကြည်ခြင်းဒိုင်းလွှောင်းအသုံးပြုပါကျမတို့အချို့လူတွေကတခုခုမှမလုပ်ကြည့်ရသေးမဖြစ်နိုင်ဘူးထင်တယ်မဖြစ်နိုင်ဘူးဆရာမဒီစည်းပွားလုပ်ရင်ဖြစ်မှာမဟုတ်ဘူးမဖြစ်ဘူးဆရာမဒီလိုမျိုးအမှုတော်ဆောင်ရင်ကျွန်တော်ဖြစ်မှာမဟုတ်ဘူးဘာမှမလုပ်ရသေးမဖြစ်နိုင်ဘူးကနေစအဲ့ဒါကယုံကြည်ခြင်းမရှိတဲ့လူတွေရဲ့စကားဖြစ်တယ်။တခါတလေမှလေကျမတို့ရဲ့အတွေးလေးတစ်ခုကကျမတို့ကိုရက်တန့်စေတယ်နော်။ယုံကြည်ခြင်းမပါတဲ့အတွေးလေးတစ်ခုကကျွန်တော်စီးပွားရေးလုပ်လို့ဖြစ်မှာမဟုတ်ပါဘူး။
ကျွန်တော်အမှုတော်ဆောင်လို့ဖြစ်မှာမဟုတ်ပါအဲ့ဒီအတွေးလေးတစ်ခွတ်တင်မွားကို full stop ချထားတာဘယ်လောက်တောင်ကြာပြီလဲဘယ်နှစ်နှစ်တောင်ရှိနေပြီလဲမရဘူးဖခင်ကတင့်ကိုမရဘူးလို့မပြောဘူးဒါပေမဲ့ကိုဟာကိုမရဘူးလို့ပြောတာယုံကြည်ခြင်းကိုကမရှိတာ ဣသရေလလူတွေလိုပဲခါနဲ့မြို့ဝင်လို့ရတယ်လို့ဖခင်ပြောပေမဲ့သူတို့ကမရဘူးလို့ပြောတဲ့ခါမှာနှစ်၄၀အဲ့ဒီမှာပဲလဲပြီးတော့တော်ရဲမှာပဲသေးသွားတယ်ဟယ်လိုဖခင်ကမိတ်ဆွေကိုအဲ့လိုမျိုးလူမဖြစ်စေချင်ဘူးနော်တင်းရဲ့အတွေးလေးတစ်ခွတ်တင့်ကိုရက်တန့်စေတတ်တယ်သတိထားပါတင်းဘာတွေတွေးနေလဲဘာတွေယုံကြည်နေလဲတင်းရဲ့အတွေးလေးတစ်ခွတ်တင့်ကိုမကြမ်းမမှာ ဖြစ်နေစေတတ်တယ်။တင်းအတွေးလေးတစ်ခုကတင့်ကိုစင်းရဲနေစေတတ်တယ်။တင်းအတွေးလေးတစ်ခုကတိုးပွားခြင်းနဲ့အားလုံးကိုရပ်တန့်ပြစ်လိုက်နိုင်တယ်။What are you believing? သင်ဘာကိုယုံကြည်နေလဲ။မာယွန်းနဲ့ယာရီယုံကြည်နေဆိုဒီနေ့မှာပြုတ်ပြင်ဖို့ရန်အတွက်ဆုံးဖြတ်ချက်ချပါ။ဝိညာဉ်တော်ဖျံမိတ်ဆွေကိုပေါ်ပြပါစေ။ တဲ့ထဲမှာရှိနေတဲ့တမန်တော်ရနဲ့မညီတဲ့ယုံကြည်မှုတွေဖခင်သင်ပေါ်ပြလိမ့်မယ်အရင်ယာတွေကိုယေရှုနာမနဲ့ညင်းပယ်ပါဒီဖခင်ခင်မျက်နှာသားနဲ့ငါလုံးမယ်ငါအောင်မြင်မယ်ဖခင်ခင်ဘုန်းတော်ကိုငါအောင်မြင်ကြွယ်ဝခြင်းနဲ့ထင်ရှားစေမယ်လို့ဒီနေ့ဝန်ခံပါအာမင်အဲ့တော့သင်နေ့ရက်တိုင်းမှာဇာတန်တော်သင်ကိုပြစ်မှာပဲဘယ်နေမကောင်းဖြစ်လိမ့်မယ်စောစောသေးလိမ့်မယ် တဲ့ပြန်ပြောမယ်နော်ငါလည်းမခံဘူးယုံကြည်ခြင်းတိုင်းလွားနဲ့ကာပြီးတော့ငါကျမ်းပါမယ်ငါမတရားသေးအသက်ရှင်ရွေးဖရာသခင်ရဲ့တရားတော်ကိုဟောပြောရအောင်မယ်စာရင်ကတင်ပြစ်မယ်မစ်စင်းရဲလိမ့်မယ် no ဖရာကကြွယ်ဝခြင်းရှိတဲ့တိုင်းငါကကြွယ်ဝတော်သူဖြစ်တယ်ငါဟာအောင်မြင်တော်သူဖြစ်တယ်ဟာလေလုယာတင်ကိုပြောမယ်ယန်သူကမစ်ဆိုးရင်ရမယ်တဲ့ပြန်ပြောမယ် no ငါဝမ်းမြောက်မယ်ခရစ်တော်အထဲမှာငါဟာနေ့ရက်စဉ်တိုင်းမှာဝမ်းမြောက်မယ်သူဖြစ်တယ်တင့်ရဲ့ယုံကြည်ခြင်းကိုပြန်ပြောပါဖြစ်နိုင်မနှစ်တိုင်းမှာတင့်ရဲ့ယုံကြည်ခြင်းကိုပြောထုတ်ပါမနှစ်တိုင်းမှာကဲလို့စာရင်ကတင့်ကိုစိတ်တကြတယ်နော်မင်းကစိတ်တကြတယ်လူဖြစ်တယ်မင်းအစင်မပြေတော့ဘူးနော်လို့ပြောရင်အခါ 20လောက်ကိုယ့်ရဲ့အပေါ်မှာဝန်ခံမှာအထဲထဲမှာအဲ့ဒါကိုယုံကြည်လာတဲ့အထိတင်းရဲ့ယုံကြည်ခြင်းပြောင်းသွားတဲ့အထိဝန်ခံမှာဒါခါလေးကျရင်ကျွန်တော်တို့ခရစ်ယာန်တွေကလေ aggressive မဖြစ်ဘူးမရမကယူမယ်ဆိုတဲ့အရာမရှိစာတန်ကလာပြီးတော့ပေးသမျှအားလုံးကိုလက်ခံထားတယ် No, I don't want လို့ပြန်ပြောဖို့လိုအပ်တယ်အချို့သောအချိန်တွေမှာပြန်ပြီးတော့မာနက်ကိုဖျားပေးတဲ့လက်နက်နဲ့ပြန်တိုက်ခိုက်ဖို့ရန်အတွက်လိုအပ်တယ်မာနက်ပြုသမျှနှုတ်ရမယ်လူတွေမှာသင်မပါပါဘူးမာနက်ပြုသမျှခံရမယ်လူတွေမှာသင်မပါပါဘူးဖျားခဲ့တဲ့ကိုအဲ့လိုမျိုးခံပြီးတော့သွားဖို့ရန်အတွက်အလိုမရှိဘူးယုံကြည်ခြင်းနဲ့ပြန်လဲပြီးတော့တုံ့ပြန်ပါ ဟာလေလုယာအာမင်အဲ့ယုံကြည်ခြင်းဆိုတာကလက်တွေ့သုံးရမယ်ယုံကြည်ခြင်းဒီတိုင်းထိုင်နေခြင်းမဟုတ်ဘူးယုံကြည်ခြင်းကအကျင့်မပါတဲ့ယုံကြည်ခြင်းအသေးဖြစ်တယ်လို့ကျမ်းစာမှာပြောထားတယ်ကျမဒီနေ့ကျမ်းစာတွေအများကြီးပြောသွားလို့မိတ်ဆွေသင်ကောင်းကြီးရမှာမဟုတ်ဘူးမိတ်ဆွေတကယ်ကောင်းကြီးဖြစ်ချင်တယ်ဆိုရင်ဒီနေ့ပြောလိုက်တဲ့နှုတ်ကပတ်တော်မိတ်ဆွေလက်တွေ့လို့ရမယ်ယုံက
young jijin shire at the jamulo, lungere, satin joga, chilan sagere. Nga, a thin or sap you may so be jama chilan sagere. Jama chilan sare kama, paya the can jama young jijin boma, gumji baby or a thin or pilasi. Didn't a kelum ya jamaga, lungere satin name a paya than jar and no gubat or jarre. Damage my letter, Bama Lobu, home sale, Massabu, Jama, then all in Massake, Busso ye, a coochema. Dillum your pilla, mam hobu. Lure de nechi. Get in jinyare nea. Lure miaswa, de pero pilla de nea. Bobola, mam hobu, Pajang lesuro, Jamaha, young jingle, let do it at home of you red raja. Maisui, the machine in a young jijin, let do it, satin, piro atom pua. A choluria, my ready, my pit table.
ထင်နေတာယုံကြည်ခြင်းရှိတဲ့သူက ready မဖြစ်ခင်ကလေးကဖြစ်နေပြီလို့ကိုယ့်ကိုယ်ကိုမြင်နေသူဖြစ်တယ်ပြောပါဦးငါဟာဖခင်ရဲ့အထဲထဲမှာအစင်သင့်ဖြစ်နေပြီကောင်းကြီးခံစားရဖို့ရန်အတွက်အစင်သင့်ဖြစ်နေပြီ hallelujah amen ယုံကြည်ခြင်းနဲ့စတင်ချေလက်လှမ်းမှာယုံကြည်ခြင်းနဲ့ပြောင်းမြန်ရှိတဲ့သူကဘယ်လိုလူလဲသိလားပြင်းတဲ့သူဖြစ်တယ်ပြင်းတဲ့သူတွေကဘာမှမလုပ်ဘူးလေတနေ့တနေ့အိပ်ရပုံမှာပဲဖုန်းကြည့်လိုက်ဆိုဖာပေါ်မှာလှဲလိုက်အာလူကျော်စားလိုက်စားကျင်တဲ့ဟာလေးတွေချက်စားလိုက်ဒီလိုပဲကိုယ့်ရဲ့ဘဝကိုအပြင်းပြေယုံဖြတ်တန်းနေအဲ့ဒါယုံကြည်ခြင်းရှိတဲ့အသက်တာမဟုတ်ဘူးကျမတို့ကြည့်ကြည့်မယ်ဆိုစံစာထဲမှာယုံကြည်ခြင်းမရှိတဲ့လူတွေကျမတို့အများကြီးမြင်ရတယ်သရိုသမီး10ယောက်မှာ5ယောက်ကစီအပေါ်မပါလာဘူးတဘောပါလေယူလာဖို့တော့ပြင်းနေသူတို့ကစီအပိုလေးထိတ်ခဲ့တော့ပိုလေးသွားမှာမို့လို့လားမဟုတ်ပါဘူးသူတို့ယူလာဖို့ပြင်းတာပြင်းစင်မှုမရှိအဲ့ဒီတွေ့ကြောင်မလို့နောက်ဆုံးမှကြံခဲ့ဒီနေ့ပြောပြပြစီပြင်းနေတဲ့သူတွေကြံခဲ့မယ်နော်ခရင်ဆိုးရုပ်တဲ့ကာလထဲမှာခက်ခဲမှုတွေနဲ့ကြုံတဲ့အခါမှာယုံကြည်ခြင်းကိုလေ့ကျင့်မှုမရှိဘူးယုံကြည်ခြင်းကိုထုတ်သုံးမှုမရှိဘူးလက်တွေ့မလုပ်ဘူးဆိုရင်လက်တွေ့လို့ရတော့မယ်ဖះပြောတဲ့စကားတွေကိုခုချိန်မှာလက်တွေ့အကောင့်ထဲပေါ်ရတော့မယ်စာအုပ်ထဲမှာပဲခြာရေးတဲ့ဘဝကနေပြီးတော့လက်တွေ့ဘဝမှာခြာရေးပါလက်တွေ့ဘဝမှာအကောင့်ထဲပေါ်ပါမပေါ်ဘူးဆိုရင်တော့ကြံခဲ့လိမ့်မယ်သူများတွေအောင်မြင်တဲ့အချိန်မှာသင်ငိုရလိမ့်မယ်သူများတွေဖះသခင်ကောင်းကြီးပေးနေတဲ့အချိန်မှာအံ့ဩပြီးတော့ကြံခဲ့တဲ့သူဖြစ်လိမ့်မယ်ဖះသခင်သင်တို့လည်းမဖြစ်စေချင်ယုံကြည်ခြင်းကိုလက်တွေ့စပြီးတော့လုပ်ပါအမေတင်ကိုဖျားသခင်စီးပွားရေးလို့ဖို့နှိုးစော်လာစတင်ပြီးတော့ခြေလှမ်းလှမ်းပါတင်ကိုဖျားသခင်စာတင်ဖို့ရန်အတွက်နှိုးစော်လာစပြီးတော့တင်ပါဖျားခင်တင်ကို software တွေထွင်ဖို့ရန်အတွက်ပြောနေလာစပြီးတော့ထွင်ပါစူးစမ်းမှုနဲ့စတင်ပြီးတော့ယုံကြည်ခြင်းကိုခြေလှမ်းလှမ်းပါဖျားသခင်မိတ်ဆွေယုံကြည်ခြင်းအပေါ်မှာကောင်းချီးပေးမယ်တင်ယုံကြည်ခြင်းမာနကိုကြောက်ရွံ့စေလိမ့်မယ်မာနပစ်တဲ့လက်နက်တွေကာစီးနိုင်လိမ့်မယ်ဟာလေလုယာအာမင်ဖခင်သခင်ကမိတ်ဆွေကိုထိုလက်နက်ကိုပေးထားပြီးသားပဲနောက်ထပ်ဖခင်သခင်ပေးတဲ့လက်နက်တစ်ခုကတော့ကျမတို့အငယ်ဆက်ခွန်မှာမြင်ရတယ်ကေတင်ချင်းဒီဟုသောတန်ခမောက်လုံးကို၎င်းကေတင်ချင်းဒီဟုသောတန်ခမောက်လုံးအားလုံးလေးသိပါတယ်ကေတင်ချင်းဟာကျမတို့ရဲ့ဘဝအသက်တာရဲ့ foundation ပဲဖြစ်တယ်ကျမတို့အသက်တာမှာကေတင်ခြင်းရခဲ့လို့ဒီလက်နက်တွေအားလုံးကိုလည်းရလာတာအဲ့ဒီကေတင်ခြင်းတန်ခမောက်လုံးကတော့ဗမာထားလဲဆိုရင်ခေါင်းမှာထားတယ်သင်ရဲ့အသွေးခေါ်ဆိုတဲ့အုံနောက်ရှိတဲ့နေရာအပေါ်မှာထားတယ်ကေတင်ခြင်းဟာသင်ရဲ့အသွေးခေါ်ကကွယ်ပေးတယ်ဖခင်ကကျမတို့ကိုကေတင်ခြင်းမရသေးတဲ့လူတယောက်တွေးတယ်လို့မျိုးမတွေးစေချင်မနက်ကကျမတို့ကိုတိုက်ခိုက်တဲ့အခါမှာကေဒင်ချင်းရပြီးသားလူတယောက်ရဲ့အသွေးခွန်နဲ့ပြန်လည်ပြီးတုံ့ပြန်တက်ဖို့လိုအပ်တယ်။အချို့လူတွေဟာတွေးတဲ့အရာကလောကသားတွေနဲ့အတူတူပဲ။သူတို့လည်းဒုက္ခရောက်၊ငါလည်းဒုက္ခရောက်တော့မှာပဲ။အဲ့ဒါဟာဖခင်ကေဒင်ချင်းရတဲ့လူတယောက်အသွေးခွန်မဟုတ်။ကေဒင်ချင်းရတဲ့လူတယောက်ဟာသူ့ရဲ့အသွေးခွန်ထဲမှာဖယားသခင်ဟာငါတို့ပေါ်မှာကောင်းမြတ်တယ်ဖယားကံငါတို့ကိုကဲ့တင်တယ်ဖယားသခင်ကြောင့်မလို့ငါတို့ဟာမျော်လင့်ခြင်းရှိတယ်ဆိုတဲ့အတွေးခုံမျိုးပဲရှိတယ်အချို့လူတွေကစိုးရွားတဲ့အရာတွေဘဝမှာဖြစ်လာမယ်လို့ဘာကြောင့်မလို့မြင်တယ်လေဆိုတော့ကဲ့တင်ခြင်းတန်ခမောက်လုံးမဆောင်ထားတဲ့အတွက်ကြောင့်မျိုးစေ့မာနကလာပြီးချလို့ရသွားတယ်တဲ့ဖယားခင်ပေးထားတဲ့ကေတင်ချင်းတန်ခမောက်လုံးကိုစောင်းထားမယ်ဆိုရင်တည့်ရထဲမှာမာနဲ့လာပြီးတဲ့စိုးရင်ချင်းနေနေရယူလို့မရတော့စာရန်တဲ့ုံသူဖြည့်စည်းလို့ရတယ်လို့ယုံစည်းချင်တယ်ဒါပေမဲ့သင်ဟာဖယားသခင်ရဲ့ကေတင်ချင်းသတင်းစကားထဲမှာကေတင်ချင်းရပြီးတော့လူတယောက်ရဲ့အသွေးခေါ်နေမြင်မယ်ဆိုရင်ငါဟာစိုးရင်စရာမလိုဘူးဒီအခြေအနေတွေကငါစိုးရင်ရမှာမဟုတ်ဘူးဖယားသခင်ကငါအတွက်စိုးရင်ပေးတယ်ဖယားသခင်ငါအတွက်ပြင်ဆင်ပေးပြီးသား
Hello, Maisui. Maisui, Piatkin, Mepin, Sin, Beataria. Tazon to Kushila. Mashiba, Piatkin, Jamari, Chill and I do a compian sin baby dabe. The hacked engine? Yare, Ludia, a tweako. Get into me, Yare, Lua, three, a shichila, blue lamb, lace on Matthew. And Maisui are a theatre. Eddie to Jamolo, Eddie a tweako, it don't be a yam. That's what Maisui at Terema. So in Zia, Malorobu. Get in the yard and loot the yoga. Ye shook get obey, a yayago sinzare. Then come out of sound out and lua. Ye shoo obey, a yayago sinzare, a yayago ye shoo nyen the ghetto, nyene. Ye shoo, get the narin at Jong Yareka. Do will loot a matea nyen zereka. Bama bemapio. Ying on no baby near. Erikama Luria at Ore, Yeshu Pajam Lupiam Purale, Yeshua Tire, Camiroha, Tu ye Bagani, Tayasian Bime, Tu Tayasians Yamalobu, Camiro Tubani, Tayasian Bimesa, Yeshu Tire. Did the hill get in Zinia and Ludia Lusinzala? Did the Nachon Ludia of them of Matiara Luda Milusian, Latineve, Pieshimo Sinzala, Yam Chipiro Pieshimo Sinzanila. The only dear. Oh, hippie or patient boy and the Sinzanilla. Any when you learn a piakim a tongue, I know. Piakim be there when you learn at him a latima babu. Say it, I'm a babu. At the end, change out, I'm a babu. Piakim be a lenaga. Get injured. Do you don't then come out low? Piad can sinza the Rosinza. Piad can mean the low mean beer. Was a baby beer. Patient am. Then, ha. No say be nay, Payakan, Thimba Gani, be the Yasi and be map today. Wow, hallelujah, amen. Yan can miss with it. Don't carry you with messengers each and boo. Payad can come your chin with singers each and eh? Namathea Ugango Gagwe Taba. De Ugango Payad can come your chin a gobe. Singing be up, Pietama. Piagang out gongji birome, Piagang out will shake or yawsi rome, Piagang out an old boy at Jue watching it birome, Piagang out will lubom yas or get in the yabo yandra at don't birome, Hallelujah, the Ayanic way got haba. Any old toko, man a labido machusine, any old toko go ha gole, machuline, and yet the deep tabido wussen taba. Then the rim at Habuzoe. Then my wisdom musoe. The wind you learn at the yard. Then for machine, I'm home. Payas can bait Habi me. You then wisdom would down wing arrow. Jamaru machine did it. Now some payabi learn a girl. Epa can you chong a succoma. Payas gain no governor or dee hoodo. Wouldn't you know it dog will come you jalo. Now some learn a girl. Wouldn't you know it da? No go better. No go better, Hachamaru ye. Dapshede. Yendu up yammy tai kailo yare, a ya. The coolido a yaga. No go better. Jenny yare alunga canta drapshede. Go by a joe dwell. The me, yendu don't die la, yendu up yam tailo yare a yaga. Kueshi, arabaleso. No go better, pshede. Kalija yendu a misery at herema. Labiro tai kaide. Ma yune, yongji mur in a labyrinth like kite. Meha, cancer yoga and a majagin theorome. Meha, doka yavdome. Majagin ma, mwepia jarome. Dilo yoga, zuka so big galama. Minori, song show no me. So change how mure. Labyrinth like kite. And in kama, jamaro, yendo, bulupia, miro. Don't be a yamele. Piatkin, rimazagane, don't be yam. Piaz gen rimas gabia lare. No go but dog teane lare. Logos teane, Piaz gen misego rima be lame. Piaz kintangani lare, yaku gala atwa daya zaga. Miso ma shivila. A choluria acute ma yan so yeno. Pablo less of Piaz gama shi delo. Jama piochene, miso so yen name asa. So yen buyandua, a chain gong name asa. Then yoga jang so yen name asa. Coronavirus jang so yen name asa. Jetanari jang sinjan name asa. Any a chain go payat the kinet, twibu yanda pila ya. Payat gintama atangu narama, coro geno go balo sejane.
အချို့သောလူတွေစိုးရိမ်နေတယ်ရွေးချယ်ရတဲ့ခက်နေတယ်ရာကေမိတ်ဆွေရွေးချယ်မခက်စေချင်ဘုရားကေမိတ်ဆွေသူ့ရဲ့အတန်ကိုရှင်းရှင်းလင်းလင်းကြားပြီးတော့အဲ့ဒီကြားတဲ့အတန်နဲ့မာနကိုပြန်လေတိုက်ခိုက်ဖို့ရန်တော့အလိုရှိတာဖြစ်တယ်ဟာလေလုယာအာမင်ဘုရားကေမိတ်ဆွေပြောခြင်းနဲ့သင်ရီမာအတန်တော်နဲ့မိတ်ဆွေစကားပြောခြင်းနဲ့သင်မသေးရသေးဘူးငါ့ရဲ့အမှုတော်ကိုကြားပြောရအောင်မယ်ဒါပေမဲ့အဲ့ဒီအတန်တော်သင်ပမာပဲချဖျားခင်ထံလာမှသင်ကြားမယ်။နှုတ်ကပတ်တော်ကိုဖတ်တဲ့ခါမှပဲသင်ကြားမယ်။အဲ့ဒီရီမာကိုရပြီဆိုရင်အဲ့ရီမာကိုသင်ကြွေးကြော်ပါ။ယန်သူကသင်ပြောလိုက်မယ်မင်းဟာမကြခင်သင်ရတော့မယ်လို့ပြောမယ်။သင်ပြန်ပြောမယ်။ငါကျမ်းပါမယ်။ငါဒီယောဂါကနေလွတ်မြောက်မယ်။လူတွေကပြောတယ်ဒီယောဂါမကျမ်းပါနဲ့ပြောမယ်။ဒါပေမဲ့ငါဖျားကပြောတယ်ကျမ်းပါနိုင်တယ်လို့ပြောတယ်။အဲ့ဒီစကားနဲ့ပြန်လေပြီးတော့မာနက်ကိုတိုက်ခိုက်ပါ။အာမင်။မနေ့အချားတော့ရာတွေကြောက်မှာမဟုတ်ဘူးနော်။တင့်စကားကိုလည်းကြောက်မှာမဟုတ်။သင်အတွေးကိုလည်းကြောက်မှာမဟုတ်။အချွတ်ဒီလိုထင်တာပဲ။နော်ဖခင်ကကြမ်းမာစီမယ်လို့တော့ကျွန်တော်ထင်တာပဲ။ဖခင်ကကျွန်တော်ချီးမြှောက်မယ်လို့တော့ထင်တာပဲ။ဒါတွေအလုံးသင်ရဲ့စကားဖြစ်တယ်။ဖခင်ရဲ့စကားဆိုရင်မာနကကြောက်ပြီးတော့ထွက်ပြေးသွားလိမ့်မယ်။အာမင်။အဲယုံကြည်သူတွေကျမအနေနဲ့ဖခင်ပေးထားတဲ့ဒီဝိညာဉ်လက်နက်တွေကျမတို့ယူတင်ပြီးတော့ဝစ်စင်ပြီးတော့အသုံးပြုရအောင်ဒီလိုခက်ခဲတဲ့စိုးရိမ်တဲ့ကာလမှာဘာကြောင့်မလို့များကျမတို့ကရှုံးနေရမယ်လို့ကိုယ့်ကိုယ်ကိုထင်နေရတာလေဒီလိုခဲစိုးရိမ်တဲ့ကာလအတွက်ဖခင်ကြိုပြီးပြင်ဆင်ပေးထားတဲ့လက်နက်တွေကျမတို့မှာရှိပြီးသားပဲဒီလက်နက်တွေကိုအသုံးပြုပြီးတော့ဖခင်နိုင်ငံတော်ထဲမှာမတည့်ရပါလို့ကျမအနေနဲ့အားပေးခြင်းနဲ့စစ်သူရဲဆိုကလေးကတော့ကျမတို့ရဲ့အသက်တာမှာရဲရင်ချင်းရှိဖို့လိုတယ်စစ်သူရဲလို့ဆိုခရဲကတော့ကျမတို့ကပြင်းရင်နေလို့တော့မရအခုချိန်မှာတရားဟောချက်ကိုအိပ်ပြီးနားထောင်နေလူတွေနောင်တရပါအခုချိန်မှာတရားဟောချက်ကိုနော်မုတ်စားနေရင်းနဲ့ပြင်းပြီးနားထောင်နေလူတွေနောင်တရပါရုပ်ဖိတ်တဲ့နှလုံးသားနဲ့နားထောင်ဖို့ဘုရားခင်မဆပါစေဝိညာဉ်ရေးရမှာတက်ကြွနေဖို့လိုတယ်တောက်လောင်နေဖို့လိုတယ်ဘုရားခင်အသင်ကိုစစ်သူရဲဖြစ်မြင်ခြင်းနဲ့ပြင်းရင်နေတယ်ငါသားဖြစ်ဖျားသခင်မမြင်ခြင်းမူဖျားသခင်သင်ကိုတကြွတောက်လောင်စွာနဲ့သခင်ပြန်လာတဲ့နေ့ရက်ကိုစောင့်နေတဲ့ငါသားတယောက်ဖြစ်ဖျားသခင်မြင်ခြင်းလေဖျားသခင်သင်ကိုဒီဝိညာဉ်လက်နက်တွေကိုပေးထားတယ်အသုံးပြုပါဝစ်စင်ထားပါအိမ်မှာနေရင်မဲမဝစ်ပါနဲ့အဲ့လိုပြောလို့အိမ်မှာနေရင်လည်းဒီဝိညာဉ်လက်နက်တွေဝတ်ဖို့ရန်တော့မလိုဘူးလို့ကျွန်မပြောတာမဟုတ်ဘေးစစ်သားကမှတော့အိမ်မှာနေရင်တော့ဒီတန်ချက်ကအင်ဂျီတွေဝတ်ထားမှာမဟုတ်တကယ်ကိုစစ်သွားတိုက်တဲ့အခါမှာဝတ်တာဖြစ်တယ်။ဒီနေ့သင်ဟာဖျားကနိုင်ငံတော်အတွက်ဘာမှမလုပ်တော့ဘူး။ဖျားနိုင်ငံတော်အတွက်အသက်ရှင်ခြင်းမရှိဘူးဆိုရင်သင်ရဲ့အသက်တာကိုစားတယ်လေစိတ်မဝင်စားဘူး။သင်ဟာတကယ်ဖျားနိုင်ငံတော်အတွက်ငါမတည့်ရမယ်။ငါဖျားနာမအတွက်အသက်ရှင်မယ်လို့သင်ဆုံးဖြတ်တယ်ဆိုရင်ဒီလက်နက်တွေသင်ဝတ်ဆင်ပြီးတော့နေ့တိုင်းသွားရမှာဖြစ်တယ်။ဟာလေလုယာကျမနဲ့အတူဆုတောင်းရအောင်ဖခင်ထံမှာကိုရောဒီဝိညာဉ်လက်နက်တွေကိုကျွန်တော်နေ့စဉ်ဝတ်ဆင်မယ်လို့ဆုံးဖြတ်ရအောင်ဖခင်ကျွန်တော်ဝိညာဉ်လက်နက်တွေပေးပါလို့သင်ပြောရမှာမဟုတ်ဖခင်ပေးပြီးသားဝတ်ဆင်ဖို့ပဲလိုအပ်တော့သိရင်ဆုံးဖြတ်ချက်ပဲလိုအပ်တာဖြစ်တယ်ကျမနဲ့အတူတူကဆုတောင်းရအောင်အဖဖခင်ကိုရောကိုယေရှုတင်တယ်ကိုရောပေးထားတဲ့ဝိညာဉ်လက်နက်တွေအတွက်ယေရှုတင်တယ်သမီးတို့ပေးထားတဲ့သစ္စာဒီဟုသောခပန်းအတွက်ယေရှုတင်တယ်သမီးတို့ပေးထားတဲ့ရင်အုပ်တစားအတွက်ကိုရောကိုယေရှုတင်တယ်။သမီးတို့ပေးထားတဲ့ဒိုင်းလွှာအတွက်ယေရှုတင်တယ်။သမီးတို့ပေးထားတဲ့ခြေစွပ်အတွက်ယေရှုတင်တယ်။ကိုရောသမီးတို့ကိုပေးထားတဲ့ဓာတ်အတွက်ယေရှုတင်တယ်။ကိုရောတခုချင်းစီတိုင်းဟာသမီးတို့ရဲ့အကျိုးအတွက်ကိုရောပေးထားတာဖြစ်ပါတယ်။သမီးတို့ရဲ့အုပ်ထုပ်သမီးတို့ရဲ့ခြေစွပ်သမီးတို့ရဲ့ခပန်းသမီးတို့ရဲ့ဒိုင်းလွှာအရာခက်သိမ့်ဟာကိုရောမန်တိုက်ခိုက်လာတဲ့အခါမှာသမီးတို့အသုံးပြုပြီးတော့ပြန်လေတွန်းလန်တော်သူတွေဖြစ်စေတော်မူပါသမီးတို့ရဲ့အပေါ်မှာထုံဝတ်စုံကိုကိုရောပေးထားတဲ့အရာအပေါ်မှာတန်ဖိုးထားပြီးတော့ဝတ်ဆင်တော်သူတွေဖြစ်စေပါသမီးတို့ကိုတကယ်ပဲပြင်ဆင်ခြင်းရှိတဲ့စစ်သူရဲ့ကောင်းနေဖရာသခင်ရဲ့ဗိတ်သိမ့်နဲ့ဖရာသခင်ရဲ့စွန်းအားနဲ့ဖရာသခင်ရဲ့တကိုးတော်နဲ့ပြည့်ဝတဲ့စစ်သူရဲ့ခေါင်းတွေကိုရောဖြစ်စေတော်မူပါအဖ။မာနကိုကြောက်ရွံ့ခြင်းတွေကနေလွတ်မြောက်ပြီးအခြေအနေတွေကြောက်ရွံ့ခြင်းတွေကနေလွတ်မြောက်ပြီးဖရာသခင်ဟာတကယ်ကျွန်တော်ကျမနဲ့အတူရှိတယ်။ဖရာသခင်ဟာကျွန်တော်ကျမကိုဗိတ်သိမ့်ပြီးတော့အသုံးပြုမယ်ဆိုတဲ့အရာယုံကြည်သောသူတွေဖြစ်စေတော်မူပါ
ကိုတို့တမိကောင်းကြည့်ပေးတယ်အခုလိုခဲရင်နဲ့ကာလမှာပင်လေယုံကြည်သူတွေနိုးထားစေပါအခုလိုကာလမှာပင်လေယုံကြည်သူတွေကောင်းကြည့်ခံစားရစေပါအခုလိုကာလမှာပင်လေယုံကြည်သူတွေမျက်နှာသာခံစားရစေပါယုံကြည်သူတွေအောင်မြင်ကြစေပါမာနရဲ့လက်ထဲမှာမရှုံးနိုင်မဲနဲ့အောင်မြင်သောသူအဖြစ်ဒီကာလကိုကြော်ဖြတ်နိုင်သောသူတွေအရောက်ချင်းစီတိုင်းဖြစ်ပါမိကြအောင်တမိကောင်းကြည့်ပေးလေဆုတောင်းတဲ့ခါမှာယေရှုဖျားနာမနဲ့ကောင်းကြည့်ပေးလေဆုတောင်းပါတယ်ဖာAmen. Hallelujah. ဖခင်တခင်ပေးထားတဲ့ဝတ်စုံတွေကိုနေ့စဉ်ဝတ်ဆင်ပြီးတော့အောင်မြင်သောသူတွေအရောက်ချင်းစီတိုင်းဖြစ်ကြပါစေ။